मिंगला वाशे जंगों के तेरे में लखें तेरे निगो टेंसर पीपा में शे इन डॉ में साजेस कहाँ हो के आये पीडीएफ पुगाऊं तक तक कहाँ हो सिकाम सी टप्पा वें तों से उते संख्या वाले अमेरिकन नगाने वंजी ने लुंगे रे बैंकों में टू संस्थाने के भी इंटरनेट में जारे डिटेल में तिन्या तिन्चा न ไทยเลบันเนี่ยด้วยจู้จ่อวนยောက်ခဲ့မှုထိုင်းဆိုရကစစ်ကောင်စီစီကနေလျော်ကြီးတောင်းတဲ့တဲ့ရင်ပါဝင်နောက်ဆုံးရတဲ့တွင်ကိုတင်ဆက်ပေးပါမယ်ရှင်အခုပထမဆုံးတင်ဆက်ပေးခြင်းတဲ့တဲ့ဘက်ကတော့စကိုင်းတိုင်းအင်းတော်မြို့နယ်မှာရှိတဲ့မဲစာရဲစခန်းကိုကရင်ရဲ့ PDF ပြောင်းစီဘက်ကတေဆုံးတဲ့အရာရှိတအူးရဲ့အလောင်းနဲ့စစ်သား30ဦးအလောင်းကိုထောက်ဖို့လျင်နဲ့မွန်ရဲနနိုင်မှာတေဆောင်ပြီးကန့်ဘလူမှာချထားတယ်လို့လည်းသိရပါတယ်ဒီတိုက်ပွဲကိုစစ်ကူလာတဲ့အင်အား30ပါတဲ့စစ်ကားတစ်စီးကိုကရင်ရဲ့ PDF တွေကမန်လေလမ်းခွဲအနီးမှာဂျားဖြတ်ဝင်ရောက်တိုက်ခတ်ခဲ့ပါသေးတယ်အဲ့ဒီဂျားဖြတ်တိုက်ခတ်ရမှာတော့စစ်သား9ထက်မနည်းတေဆုံးပြီးအများပြားဒဏ်ရာရခဲ့တယ်လို့သိရပါတယ်အလောင်းတွေကိုအနီးနားဝန်းကျင်မှာမြုပ်နှံထားခဲ့တယ်လို့ဆိုပါတယ် တမန်တင်ဆက်ပေးခြင်းတဲ့တဲ့ဘက်ကတော့ထိုင်းနိုင်ငံကိုချစ်ချည်ခီးစဉ်ရောက်ရှိနေတဲ့အမေရိကန်နိုင်ငံသားရဲ့ဝန်ကြီးဘလင်ကန်ကမြန်မာတက်ကြွလှုပ်ရှားသူလူငယ်တွေနဲ့ဘန်ကောက်မြို့မှာတွဲဆုံဆွေးနွေးခဲ့ပါတယ်။ဒီလိုတွဲဆုံဆွေးနွေးရမှာမြန်မာလူငယ်တွေကနှွေဦးတော်လိုင်ရဲ့အခြေအနေတွေကိုရှင်းပြခဲ့ကြပြီးအကြံဖက်စစ်တပ်ရဲ့2023ခုနှစ်အာဏာသိမ်းမှုအပြီးပညာရေးအခြေအနေတ
ဒီနေ့ကျွန်တော်တို့ကတော့အမေရိကန်နိုင်ငံသားတွေကိုတင်ဆက်ပေးပါမယ်ရှင်။အင်းတော်မဲဆန်ဖြစ်ပြီးတော့ဆီကတည်ရပါတယ်။အမေရိကန်နိုင်ငံသားရဲ့ဝန်ကြီးနဲ့မြန်မာလူငယ်တွေကမြန်မာနိုင်ငံတွင်းကအင်တာနက်မရရှိရတဲ့ဒေတာတွေမှာမြေပြင်ပညာရေးသင်ကြားနိုင်မဲ့နည်းလမ်းတွေကိုလည်းဆွေးနွေးခဲ့ကြပြီးအမေရိကန်နိုင်ငံသားရဲ့ဝန်ကြီးနဲ့မိတ်ဖက်တွေကကူညီနိုင်တာတွေကိုအားဖြည့်ကူညီပေ
ခရိုင်ခရိုင်ပြည်သူ့အုပ်ချုပ်ရေးတွေစတင်အသက်ဝင်ကြကြောင်းအကျန်းဖက်စစ်တပ်လက်အောက်ခံအုပ်ချုပ်ရေးတာဝန်ယူထားသူအလုံးရာထူးနဲ့တာဝန်ကြရနေမြေတွေကနေစွန့်ခွာဖို့ခန်းနီးခရိုင်ပြည်သူ့ကာကွယ်ရေးအဖွဲ့ကဇူလိုင်လ10ရက်နေ့ရက်စွဲနဲ့ထုတ်ပြန်ထားပါတယ်။စကိုင်းတိုင်းအတွင်းမှာ NUG အစိုးရကကျေးရွာရက်ွယ်မြို့နယ်နဲ့ခရိုင်အဆင့်ပြည်သူ့အုပ်ချုပ်ရေးအဖွဲ့တွေကိုဖွဲ့စည်းပေးနေပြီး ပြည်သူ့အုပ်ချုပ်ရေးရန်ရဲရီစတင်လက်ပြနေပြီလို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အကြမ်းဖက်စစ်တပ်လက်အောက်မှာတရားမဝင်တိုင်ဝန်ထမ်းဆောင်နေတဲ့အဆင့်ဆင့်သောအုပ်ချုပ်ရေးတာဝန်ယူနေသူအလုံးကဇူလိုင်လ10ရက်နေ့ကစတင်ပြီး10ရက်အတွင်းရာထူးတာဝန်ကနေစွန့်ခွာကြဖို့တာဝန်ကြရနေမြေကနေစွန့်ခွာကြဖို့ထုတ်ပြန်ချက်မှာတတိပေးထားပါတယ်။အေးညွှန်ကြားချက်ကိုမလိုက်နိုင်ရင်အကြမ်းဖက်စစ်
ဖော်ပြထားပါတယ်ရှင်ထမှန်တင်ဆက်ပေးခြင်းတဲ့တဲ့ဘောကတော့သခိုင်းတိုင်းမုံရွာမြို့မှာအကျန်းဖက်စစ်တပ်ကစစ်တီအမျိုးသမီးတအူးအပါဝင်ပြူစော်တီတင်နန်းဆင်းလာသူ6ဦးကိုမုံရွာ UG တပ်ပေါင်းစုကဇူလိုင်လလာဇန်းပိုင်းမှာဖမ်းဆီးရှင်းလင်းခဲ့တယ်လို့မုံရွာခရိုင် UG တပ်ပေါင်းစုခေါင်းဆောင်ပိုတိုက်ကားကရန်ကုန်ခေတ်သစ်မီဒီယာကိုပြောဆိုပါတယ်။အဲ့ဒီဖမ်းဆီးရှင်းလင်းခံရသူတွေဟာမုံရွာခရိုင်အတွင်းမှာရှိတဲ့ PDF လူငယ်တွေရဲ့ပုံတွေနဲ့စစ်တပ်ကိုလမ်းပြလှုပ်ဆောင်တာသတင်းပေးတာတွေစစ်တပ်နဲ့ဆက်သွယ်ထားတဲ့ဖုန်းနံပါတ်တွေလည်းတွေ့ရှိတာကြောင့်ရှင်းလင်းခဲ့တာလို့ဆိုပါတယ်။ဖမ်းမိထားတဲ့ပြည်သူ3ဦးတော့စစ်ဆေးမိမတ်မှုတွေပြုလုပ်ခဲ့ပြီးပြန်လည်လှုပ်ပေးခဲ့တယ်လို့ဆိုပါတယ်။ရန်ကုန်ခေတ်သစ်အနေနဲ့ရှင်းလင်းခံရသူတွေဟာအမှန်တကယ်ပြူစော်တီဟုတ်မို့ကိုမြေပြင်ကိုကွင်းဆင်းအတည်ပြုနိုင်တာမရှိပါဘူးရှင်။ရန်ကုန်ကသတင်းတပုတ်ကိုတင်ဆက်ပေးကြပါတယ်။ရန်ကုန်တိုင်းလှိုင်းသာယာမြို့နယ်စစ်မှုဇုံအမှတ်2ညောင်ကျေးရွာရပ်ကွက်မှာညဘက်ကင်းလှည့်နေတဲ့အကျန်းဖက်စစ်ကောင်စီရဲ့စစ်ကားတစ်စီးကိုဇူလိုင်လ10ရက်နေ့ကဘုံးပစ်သွေးတိုက်ခတ်ခံရတာကြောင့်
စစ်သား2ဦးတေဆုံးတာ2ဦးဒဏ်ရာရခဲ့တယ်လို့သိရပါတယ်။ညာကင်းပတ်နေတဲ့စစ်ကားပေါ်မှာစစ်သား6ဦးပါရှိပြီးကားပေါ်ကိုဘုံးပစ်သွင်းတက်ခတ်ကြကြောင်းစစ်သား2ဦးတေဆုံးပြီး2ဦးဒဏ်ရာရနိုင်တယ်လို့ခန့်မှန်းကြောင်းဘာမစ်ရင်ဂျာအာမီ LDFUG ကတရင်ထုတ်ပြန်ပါတယ်။ပြည်သူတွေအနေနဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့ဝေးရမှာနေထိုင်ပေးကြဖို့နဲ့မြို့ပြပျောက်ကြားအဖွဲ့တွေဆက်လက်ရည်တည်နိုင်ရေး ထပ်မံပေးကြဖို့အဆိုပါမြို့ပြပျောက်ကြားအဖွဲ့ကအသိပေးတိုက်တွန်းထားပါတယ်ရှင်။ထမံတက်ဆက်ပေးခြင်းတဲ့တဲ့ဘုတ်ကတော့မြန်မာစစ်လေရင်တစီဇွန်လ30ရက်နေ့ကထိုင်းလေပိုင်းနဲ့အတွင်းကျူးကျော်ဝင်ရောက်ခဲ့မှုတွေထိုင်းအစိုးရကစစ်ကောင်စီစီကနေရော့ကျေးတောင်းထားတယ်လို့ထိုင်းကာကွယ်ဒုတိယဝန်ကြီးကပြောပါတယ်။ဇူလိုင်လ10ရက်နေ့ထိုင်းလွှတ်တော်မှာလွှတ်တော်မှဆရဝတ်ကထိုင်းနိုင်ငံနယ်န
ပြထားပါတယ်။ထိုင်းအစိုးရအနေနဲ့ထိုင်းမြန်မာနေဆက်ကိုတေချာစွာကင်းလက်နေရပြီးလုံခြုံရေးတိုးမြင့်ထားကထိုင်းတော်ဝင်လေတပ်က F-16 တိုက်လေယာဉ်နှစ်စင်းနဲ့ကင်းလက်နေတယ်လို့ထိုင်းဒုတိယကာကွယ်ဝန်ကြီးကပြောဆိုပါတယ်။အကြမ်းဖက်မြန်မာစစ်ကောင်စီစီကိုကျူးကျော်ဝင်ရောက်တာနဲ့ပတ်သက်လို့ဖြေရှင်းချက်တောင်းတဲ့စာပေးပို့ထားပြီးကျူးကျော်ဝင်ရောက်မှုအတွက်လည်းရော်ကြေးတောင်းခံထားတယ်လို့ဆိုပါတယ်။ထိုင်းနိုင်ငံဆိုင်ရာမြန်မာအသံမကြီးကိုလည်းဆင့်ခေါ်ပြီးဆွေးနွေးခဲ့တယ်လို့လွှတ်တော်မှာဒုတိယကာကွယ်ဝန်ကြီးကဖြေကြားသွားပါတယ်။အကြမ်းဖက်စစ်ကောင်စီကထိုင်းမြန်မာနယ်စပ်မှာပြည်သူ့ကာကွယ်တပ်မတော် PDF တွေနဲ့ KNU တပ်စခန်းတွေကိုတိုက်ခိုက်မှုတွေဆက်တိုက်လုပ်ဆောင်နေတယ်လို့သိရပါတယ်ရှင်။ဒီတစ်ခါမှာတော့စကိုင်းတိုင်းနဲ့တလင်းလိုင်တိုင်းတို့မှာအကြမ်းဖက်စစ်ကောင်စီကနေမြေရှင်းလင်းအမြင့်တက်ပြီးကျေးရွာတွေကိုဝင်ရောက်စီးနှင်းမိရှို့တာတွေဖမ်းဆီးတပ်ဖြတ်တာတွေလှုပ်ဆောင်နေလို့ပြည်သူထောင်ချီရာနေတွေကိုစွန့်ခွာထပ်ပြေးနေရပါတယ်။ဒီလိုစစ်ဘေးရှောင်နေသူတွေအတွက်စားနပ်ရိတ်ခါနဲ့အရေးပေါ်အကူအညီတွေလိုအပ်နေတယ်လို့စစ်ဘေးရှောင်ကူညီသူတွေစီကပြောပါတယ်။စကိုင်းတိုင်းဝက်လက်ဘက်မှာတော့ရွာပေါင်း၈၀၀ကစစ်ဘေးရှောင်ပြည်သူတထောင်ကျော်ဟာစားနပ်ရိတ်ခါနဲ့အရေးပေါ်အကူအညီတွေလိုအပ်နေပါတယ်။အခုချိန်ထိဝက်လက်မြို့နယ်မှာစစ်တပ်ကကျေးရွာတွေကိုမီးရှို့ဖျက်ဆီးမှုတွေဇက်တိုက်လှုပ်ဆောင်နေတာကြောင့်ပြည်သူတွေဟာနေရမပြတ်နိုင်သေးပဲဖြစ်တယ်လို့နေထိုင်နေရလို့အရေးပေါ်အကူအညီတွေလိုအပ်နေတာလို့ပရဟိတအဖွဲ့တွေကပြောပါတယ်။အလားတူတင်းလိုင်ပြန်တရချောင်းမြို့နယ်တောင်ပြောက်တိုက်နယ်ကိုလည်းဇူလိုင်လဆန်းပိုင်းကစတင်ကစစ်တပ်ကထိုးစစ်ဆင်တိုက်ခိုက်နေလို့တောင်ပြောက်တိုက်နယ်ကပြည်သူ6000ကစစ်ဘေးလွတ်ရာကိုထွက်ပြေးတင်းရှောင်နေရပါတယ်။ဘလောဘက်ကစစ်ရှောင်2000ကလည်းစားနပ်ရိက္ခာပြက်လက်တော့မှာမို့အရေးပေါ်ရိက္ခာလိုအပ်နေပြီလို့စစ်ဘေးရှောင်တွေကိုကူညီနေသူတွေကပြောပါတယ်ရှင်။မကွေးတိုင်းသတင်းတပုတ်ကိုတင်ဆက်ပေးခြင်းပါတယ်။မကွေးတိုင်းမြိုင်မြို့နယ်အနောက်ပိုင်းကြောက်ခွဲရွာအနီးမှာရှိတဲ့ပြည်သူ့ဘာရေနံကျင်းတွေကိုစစ်တပ်က3ရက်ဆက်တိုက်မီးရှို့ဖျက်ဆီးနေပြီးဇူလိုင်လ10ရက်နေ့ညနေ9:00အချိန်အတွင်းမှာလည်းရေနံကျင်းတွေကိုထပ်မံမီးရှို့ဖျက်ဆီးနေတယ်လို့ We Love မြိုင်တာဝန်ခံမိုင်ဒေတာကံကပြောပြပါတယ်။အကြမ်းဖက်စစ်ကောင်စီတပ်တွေဟာဝက်ပုတ်ရွာကနေတဆင့်တောင်ရိုးရွာအဲဒီနောက်ဇူလိုင်လ9ရက်နေ့မှာကြောက်ခွက်ကျွေးရွာကိုရောက်ရှိလာပြီးကျွေးရွာပတ်ပတ်လည်မှာရှိတဲ့ရေနံကျင်းတွေကိုဇူလိုင်လ9ရက်နေ့ကနေ3ရက်ဆက်တိုက်အထိမီးရှို့ဖျက်ဆီးနေတယ်လို့သိရပါတယ်။ဖျက်ဆီးခံရတဲ့ရေနံကျင်းအရေအတွက်ကိုမသိရှိရပေမဲ့လည်းသုံးရက်ဆက်တိုက်မီးရှို့ဖျက်ဆီးနေတဲ့အတွက်ဆိုးရှုံးမှုတံပိုးပုံမှုမြင့်မားလာတယ်လို့ဆိုပါတယ်ရှင်။အခုထပ်မံတင်ဆက်ပေးခြင်းတဲ့သတင်းတပုတ်ကတော့လောင်းလုံမြို့နယ်ကနေအိမ်တိန်ကိုဝင်ရောက်စီးနှင်းချိန်မှာတနက်ကြီးထိမှန်ပြီးအသက်9နှစ်အရွယ်ကလေးငယ်တဦးတေဆုံးခဲ့မှုနဲ့ပတ်သက်လို့လောင်းလုံမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ LLPDF ကဝန်ချတောင်းပန်ကြောင်းထုတ်ပြန်ပါတယ်။ထဝဲခရိုင်လောင်းလုံမြို့နယ်ကဒေဝီကျေးကဦးကျော်ဟင်းဆိုသူရဲ့နေအိမ်ကိုမနေ့ညကပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကဝင်ရောက်စီးနှင်းပစ်ခတ်ချိန်မှာအသက်9နှစ်အရွယ်မတ်ငူဝါနိုတေဆုံးခဲ့တာဖြစ်ပါတယ်။ဦးကျော်ဟင်းဟာလက်လက်ကင်ဆောင်ထားတဲ့ပြူစောရီအဖွဲ့ဝင်ဖြစ်လို့တတိပေးနေနေဖို့အတွက် LLPDF နဲ့ DDD တက်ခွဲတွေကသွားရောက်ခဲ့တာဖြစ်တယ်လို့ထုတ်ပြန်ထားပါတယ်။မထင်မှတ်တဲ့ဖြစ်ရကြောင့်မတ်ငူဝါနိုတေဆုံးခဲ့မှုတွေမိဘအုပ်ထိန်းသူထံကိုဆက်သွယ်တောင်းပန်ထားပြီး၎င်းတို့ရဲ့သဘောဆန္ဒအတိုင်းတာဝန်ခံပေးဆက်မယ်လို့လည်းဖော်ပြထားပါတယ်ရှင်။အခုနောက်ဆုံးတင်ဆက်ပေးခြင်းတဲ့တဲ့ဘောကတော့ကချင်ပြည်နယ်မိုးကောင်းမြို့မှာမိုင်းနဲ့တွဲဖက်ထားတဲ့ PDF အလံကိုခြေနဲ့ပြေးကန်တဲ့မိုးကောင်းနယ်တဲ့ရဲတပ်ချက်တွတ်ပြီးဟာအလံနဲ့တူတွဲဖက်ထားတဲ့မိုင်းပေါက်ကွဲထိမှန်လို့တေဆုံးသွားတယ်လို့ PDF သတင်းရင်းမြစ်ကပြောပြပါရယ်မနေ့ကနနက်4:30မိနစ်အချိန်ကကချင်ပြည်နယ်မိုးကောင်းမြို့မီးပွင့်အနီးမှာမိုင်းကွဲမှုဖြစ်ပွားခဲ့တာဖြစ်ပါတယ်မီးပွင့်အနီးမှာ PDF အလံပေါ်မှာစစ်ခွဲရဲခွဲလို့ရေးသားထားပြီးအလံကိုမိုင်းထည့်ထားတဲ့ပန်းအုပ်မှာစိုက်ထုတ်ထားပြီးရဲတက်ချက်တွတ်ပြီးကအဲ့ဒီအလံကိုပြေးကန်စင်မှာမိုင်းကွဲကခြေပြက်လက်ပြက်ဖြစ်ပြီးပွဲချင်းပြီးတေဆုံးသွားတာဖြစ်တယ်လို့သိရပါတယ်ရှင်
ဟုတ်ကဲ့ပါရှင်။ဒါကတော့ရန်ကုန်ခေတ်သစ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်။ကျမညပါ။